Bangladesh nang yang ngat doka des kama ni tangge bi ne seka ni pene wong yalare COVID 19 di bi luna te yau kaha jonla liye ni mana ka twe shike ware. Biba nang yang rigani pene la bi yoga bu ku set dari twe la yare chini rima. Aku le dolo te kwe sisi dari polo la ge bi. Le shima le te be te kwe ke nri gani pelauti sisi ni resu ago ti yau tre nang mi suku seto mi mian chito ma pe pare. Oke mi suye di gini twe shi yare di bi luna te ne pata bi yo song zan ti ta te la yong zo bi bia bi wong shen. Okay, ma. Today solution. Today, mana masukin Bangladesh di yang di nebo, no. Bangladesh kau yang lalu ada biru nanti yang kran, yang tungsa lisu apa, no. Atau tungsa sini aje. Dah tu sih ke supaya cuma itu nala jinnya tahu. Eh, tu nampak tapi tu solution. Di Bangladesh yang kaya apa, no. Dah tu kata sekarang ni tengah kaya biru. Kami mana yang mila tungsa ni, mita tu nedu, mita tu ngau nedu yang lalu apa pare. Eh, matu mita tu ni kongsi sesi lagi dekah ma. Dah ini aku sih cede tu ma apa, no. Yoga bosi ni aku tu sih apa pare. Tu aku dah lah kuhang sekarang. ค่ะนี่บ่เนาะดาตุ้ยชีอาဖြစ်တဲ့ဆိုပြီးတော့သိရပါတယ်ဒါအကောင်နဲ့နှာခေါင်းတိုးဘက်ကိုတက်ခွဲစစ်ဆေးတဲ့အခါမှာဗောနော်သူ့ကိုတွေးရှိရဲ့ဆိုပြီးသိရပါတယ်သူ့ကိုလက်ရှိမှာဆိုရင်တော့ဒါမောင်တော်ဆေးကိုပို့ဆောင်ပြီးရောဆေးကုသမှုခံယူစေမှာဖြစ်ပါတယ်ရှင်သူနဲ့ဆက်ဆက်တဲ့သူတွေကိုလည်းထပ်ပြီးတော့တက်ခွဲစစ်ဆေးတဲ့အခြေအနေကောတက်ခွဲကပနခုမှာအရေးအတွက်ဘယ်လောက်စ
ဒီအတီးဗျူလူနိုင်နဲ့ပတ်သက်တဲ့နောက်ဆုံးအကြံအစည်တွေကိုပါတွေထူးခြားရရှိနေရပါရှင်။ ဟုတ်ကဲ့ပါရှင်ဒီအတီးဗျူလူနိုင်နဲ့ပတ်သက်တဲ့နောက်ဆုံးအကြံအစည်အချက်တွေကိုပါတွေထူးခြားရရှိနေရရှင်ဟုတ်ကဲ့ပါညီမလေးငယ်မဆိုလို့ရှိရင်ဇွန်လပထမပတ်ပေါ့နော်ဒါဒီမကြခင်ရက်တွေမှာပဲဒါဖွင့်လှစ်တော့မယ်ဆိုတာသိရပါတယ်မော်လမြိုင်တခွဲကပြီးတော့တောက်ကြီးလို့ဘာလို့မှာလဲစက်တိုက်ပေါ့နော်တခွဲကနေဖွင့်လှစ်တော့မယ်လို့သိရပါတယ်ဒီလိုမျိုးပေါ့နော်ကိုဗစ်
COVID-19 အခြေအနေတွေနဲ့ပတ်သက်လို့နောက်ဆုံးအခြေအနေတွေကိုတော့ဆောင်ဆန်းနေတဲ့တရင်တော်မျိုးစုကိုဆက်သွယ်မြင့်မြင့်ခဲ့တာပါဆက်လက်ပြီးတော့လည်းတရင်တွေကိုတင်ဆက်ပေးဦးမှာပါရှင်